ရန်ကုန်မြို့တော်စီမံသားရေးကော်မတီကရေအခက်ခဲရှိတဲ့နေရာတွေကိုတလားကျော်ကာလအတွင်းရေကလန်ပေါင်း3000ကျော်ပေးဝေခဲ့တယ်လို့သိရပါတယ်။ဒီနှစ်နေရာဒီမှာမိပြတ်တဲ့အတွက်ရေတွန်းဆက်တွေမောင်းနေနိုင်ခြင်းမရှိတာကြောင့်ပိုင်လိုက်အဆုံပြားမှာရှိတဲ့မြို့နယ်တွေနဲ့ရေပေးဝေမှုစနစ်မရှိတဲ့မြစ်တစ်ဖက်ကန်ကမြို့နယ်ခြေရွာတွေမှာရေပြတ်လတ်မှုတွေဖြစ်နေတာပါ။ဒါကြောင့်ရန်ကုန်မြို့တော်စီမံသားရေးကော်မတီကအဲ့ဒီနေရာတွေကို April 1ရက်ကနေလက်ရှိအချိန်ထိရေသရင်15ကြီးနဲ့လိုက်လံပေးဝေနေတာဖြစ်ပါတယ်။ရေသရင်တွေနဲ့ April 1ရက်ကနေမေလ14ရက်ထိအရှေ့ပိုင်းခရိုင်ကိုရေကန်လန်ပေါင်း8,900ကျော်အနောက်ပိုင်းခရိုင်ကိုရေကန်လန်ပေါင်း8,600ကျော်တောက်ပိုင်းခရိုင်ကိုရေကန်လန်ပေါင်း3,000ကျော်နဲ့မြောက်ပိုင်းခရိုင်ကိုတော့ရေကန်လန်ပေါင်း8,600ကျော်ရေပေးဝေခဲ့တယ်လို့စည်ရင်းတွေရသိရပါတယ်။အဲ့ဒီထဲမှာဒလားမြို့နယ်ကိုအများဆုံးအနေနဲ့ရေပေးဝေရတာဖြစ်တယ်လို့လည်းသိရပါတယ်။ရန်ကုန်မြို့တော်စီမံသားရေးကော်မတီအနေနဲ့ရန်ကုန်တမြို့လုံးကိုနေ့စဉ်ရေကန်လန်ပေါင်း3,000ကျော်ပေးဝေနေတာပါ။